အားလုံးမင်္ဂလာပါ Audiobooks မြန်မာ2020 channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ခုတစ်ခေါက်ကျွန်တော်တို့ channel ကနေပြီးတော့အသစ်ဖတ်ပြပေးမှာကတော့စာရေးသူ Peter Thiel ရေးသားတဲ့ 021 Notes on Startups or How to Build the Future ကိုစာရေးဆရာ DA မြန်မာပြန်ဆိုထားတဲ့ 021 စုံဦးတီထွေမှတ်ချက်စကားသို့မဟုတ်အနာဂတ်ကိုတိဆောက်နည်းစာအုပ်ကိုဖတ်ပြပေးမှာဖြစ်ပါတယ်။ဒီစာအုပ်ကိုမှတ်ချက်ပေးထားချသူများထဲမှာ Elon Musk, SpaceX and Tesla ၏ CEO က Peter Thiel သည်အရေးပါအောင်မြင်သောကုမ္ပဏီအမြောက်များကိုတိဆောက်ခဲ့သည်။ယခု021သည်မိတို့တိဆောက်ရမည်ကိုပြသထားလေသည်။ The Black Swan စာအုပ်ရေးသားသူ Nelson Nicolas Taleb ကတော့စံစားလို့သူတယောက်စာအုပ်တုပ်ကိုရေးသားသောအခါရင်းစာအုပ်ကိုဖတ်ရှုရပါမည်။ Peter Thiel ရေးသားထားသောစာအုပ်ဆိုရင်နှစ်ကြိမ်ဖတ်ရမည်။လုံလောက်မှုရှိစေရန်သုံးကြိမ်သုံးကဖတ်ကြည့်ရပါမည်။ယင်းသည်ဂန္ဓဝင်ဖြစ်သောကြောင့်ဖြစ်သည်။နောက်တစ်ဦးနေငယ်ကတော့ Facebook ၏ CEO Mark Zuckerberg ကတော့ဤစာအုပ်သည်ကမ္ဘာကြီး၌တန်ဖိုးအသစ်များဖန်တီးရန်တစ်လွင်သောစိတ်ကူးယူဆသစ်များကိုအပြည့်အဝပိစွာနိုင်လီတီဟုမှတ်ချက်ပေးတာပါလေ။ယေຊုတင်လာဤစာအုပ်ကိုရေးသားရာတွင်ကုညီစဉ်းစားပေးခဲ့သူဂျင်မီကက်ထရီတာကျွန်တော်တို့စတင်ရာစတန်ဖို့အတန်းကိုအတူတကွဖန်တီးပေးခဲ့ကြသည့်ရော့ဘ်မော်ရိုစကော့နိုလန်နှင့်မိုက်ကယ်ဆိုလာနာပုံနှိပ်ထုတ်ဝေရန်ကြွမ်းကျင်မှုအပြည့်ဖြင့်နီးပေးလမ်းပြခဲ့သောခရစ်ဘာရစ်လမ်တီနာကွန်စတေဘယ်ဒေးဗစ်ဒရိုက်တာလီယာခရွန်နဲ့Jeremy Hall ကြိုးစားပြီးစမတ်ကြလုတ်ကင်ခဲ့သော TL Martin ကိုမာတီတီထောင်သူများ Mitre နဲ့ TL Foundation များတို့မူရင်းစာရေးသူဤအမှာစီးပွားရေးနယ်ပယ်၌အပြည့်ပြတ်တိုင်းသည်တစ်ချိန်သာပြည့်ပြတ်လေရှိသည်ဘီဂိတ်ကဲ့သို့နောက်လူတူဦးသည်ကွန်ပျူတာဆော့ဖ်ဝဲစနစ်တစ်ခုကိုတိစောက်နိုင်တော့မည်မဟုတ်သလိုဒုတိယ Larry Page သို့မဟုတ် Sergey Brin တောက်တူသည်Google ကဲ့သို့ရှာဖွေရေးအင်ဂျင်ကြီးတစ်ခုကိုထပ်မံပြုလုပ်နိုင်တော့မည်မဟုတ်ပေ။ဒုတိယ Mark Zuckerberg သည် Facebook ကဲ့သို့လူမှုကွန်ရက်တစ်ခုကိုမိတိကားများဖန်တီးနိုင်လိမ့်မည်မဟုတ်ပေ။အကယ်၍သည့်နေ့ဖြင့်အထက်ပါပုဂ္ဂိုလ်များ၏နီးနိတ်တရားများအတိုင်းအတူယူကူးချနေသည်ဆိုလျှင်ယင်၎င်းတို့ထံမှမိတိရမှမသိယူနိုင်ခဲ့ဟုဆိုရပေမည်။မတုံတစ်ခုကိုအသက်ဖန်တီးရသည့်ထက်အလုပ်ဖြစ်ပြီးသားပုံစံတစ်ခုကိုကူးချရသည်မှာပိုမိုလွယ်ကူလာပေသည်။လုံနီးတီဗီတာအရာများကိုထပ်ဖန်တလဲလဲပြုလုပ်သည့်အခါကဘာကြီးတွင်တင့်မှသုံးရကဲ့သို့စင်တူဖြစ်ရများသာထပ်မှန်ဖြစ်ပေါ်လာပါမည်။သို့သောမရှိသေးသောအရာတစ်ခုကိုဖန်တီးလိုက်တဲ့အခါသုံးရမှတစ်သို့ဗလာနတိမှတီရှိခြင်းဖြစ်သို့ရောင်းလဲတိုးတက်သွားတော်သည်။ကဘာဥစ္စာဖန်ဆင်းခြင်းခိုက်တန့်ကဲ့သို့တီတွင်ဖန်တီးမှုတိုင်းသည်အကျဉ်းသာဖြစ်ပျက်လေရှိပြီးထပ်ပေါ်လာသည့်ရလက်သစ်သည်ဖြူးခြားဆန့်သစ်မှုများနှင့်ပြည့်နှံ့နေပေသည်ဒီထွေမှုအစ်မများဖန်တီးခြင်းဆိုသည့်ခက်ခဲသောလုပ်ငန်းများပေါ်၌ယင်းနှင့်မြုံနှံမှုမပြုခဲ့လျင်အမေရိကန်ကုမ္ပဏီများသည်ယနေ့မီးများပြင်ကြိုးမက်ရရှိနေသည်ဆိုသောညာအနာဂတ်ကာလတွင်ကြာရှုံးရပြီလိမ့်မည်အခြေကြပြီးသားစီးပွားရေးပုံစံဟောင်းတစ်ခုကိုမီးများကြိုးစားလုပ်ကိုင်တော်လဲရစရာကြိုးမက်များကုန်ဆုံးသွားလျင်မည်သို့ရှိမည်နီမဖြစ်သေးတော်လဲရောက်လာမည့်အနာဂတ်မှာ2008စီးပွားရေးပြက်ကတ်ထက်ပြင်ဆိုးရွားသွားနိုင်သည်ယနေ့ကမ္ဘာ၌အကောင်းဆုံးလှုပ်ထုပ်လုပ်နည်းလှုပ်ဖြစ်ခဲ့သောညီဟောင်းများဆိုသည်မှာကြာရှုံးရှင်းအဆုံးသက်သို့ဦးတည်နေပြီးဆန်းသက်ရှောင်လန်းရခြင်းမရှိသေးသည့်လမ်းကြောင်းတင်များမှာတစ်လွင်မှုနှင့်မမီးဆန်းရမှုတို့ဖြင့်ပြည့်နှက်နေပေလိမ့်မည်။ဘီယိုကရေစီစနစ်ကြီးစိုးသောယနေ့ကမ္ဘာကြီးပုဂ္ဂလိကနှင့်ဤသူပိုင်းကဏ္ဍနှစ်ရပ်စလုံး၌လမ်းကြောင်းသစ်ရှာဖွေရသည်မှာအံ့ပွေပနန်းဖြစ်ရက်ဆန်းများဖြစ်ပျက်ရန်မျှော်လင့်နေရသည်နှင့်စင်တူပါသည်။အမေရိကန်နိုင်ငံ၏စီးပွားရေးအောင်မြင်ဖို့ဆိုရင်အံ့ဖွယ်ပနန်းဖြစ်ရက်ဆန်းရာပေါင်းမကပြောရလျင်ထောင်ပေါင်းမကလိုအပ်နေသည်ဤချက်သည်စိတ်တက်ကြွယ်ကောင်းတော်လဲအရေးကြီးသည့်အချက်တစ်ခုလည်းဖြစ်သည်အကြောင်းမှာအခြားသောတက်ရှိမျိုးစိတ်များနှင့်ဝဲပြားသည့်လူသား၏အံ့ဖွယ်ပနန်းဖြစ်ရက်ဆန်းများကိုလောက်ကင်နိုင်သည့်စွမ်းရည်ကြောင့်ဖြစ်သည်ထိုအံ့ဖွယ်ပနန်းဖြစ်ရက်များကိုကျွန်တော်တို့ကနည်းပညာ technology ဟုခေါ်လေသည်နည်းပညာသည်အားအသင့်ပွဲကောင်းလာပါသည်လုပ်ငန်းကိစ္စများဆောင်ရွက်ရ၌ရင်းမြစ်အနေငယ်နှင့်ရလက်များများပေါ်ထွက်စေနိုင်သလို
အခြေခံကြတော့ကျွန်တော်တို့ဤစွမ်းရည်တက်တီများကိုအမြင့်တနေရာထိဆွဲတင်ထိညိပေးနိုင်သောကြောင့်ဖြစ်သည်အခြားတတဝါများမှာဆယ်လေးများနှင့်ပြားလက်ဖို့လောက်သာတိချောက်နေချိန်၌လူသားမျိုးနွယ်ဖြစ်သည့်ကျွန်တော်တို့မှာအသည့်အသည့်များကိုတီထွင်ဖန်တီးနိုင်စွာရှိပြီး၎င်းတို့အားပုံမှန်ကောင်းမွန်သောအရာများဖြင့်ပြုပြင်နိုင်စွာလည်းရှိကြလေသည်လူသားဆိုသည်မှာအရာဝင်ပုံရင်းများမှစကြဝဠာကိုပိုင်ဆိုးသောနမင်းကြီးများခွင့်ပြုသလောက်သာတီဆောက်တတ်ကြသူများမဟုတ်ပေလူသားသည်မိပညာအသည့်ဆန်းများကိုအစဉ်တီထွင်ဆန်းသစ်ပြီးကဘာကြီးစီမံများကိုပြန်လည်ပြင်ဆင်ရေးဆွဲတတ်သူများဖြစ်ကြလေသည်ထိုအရာများမှာအမေရိကန်ပညာရေး၏ဒုတိယတန်းကလေးငယ်များကိုကျွန်တော်တို့သင်ကြားပေးနေသောယနေ့ကမ္ဘာနှင့်လူ့ဖွဲ့စည်းအခြေခံအကြောင်းတရားများလည်းဖြစ်သည်ထို့သောဖြစ်ဖြစ်သမျှကိစ္စရပ်များသာထပ်ပံတလဲလဲလုပ်ကိုင်နေကြသည့်ကမ္ဘာကြီးတွင်သောလူသား၏အသည့်တီထွင်ဖန်တီးနိုင်စွမ်းကိုမေ့လျော့ထားကြလေသည် 0-1 ဆိုသည်မှာတီထွင်ဖန်တီးမှုသင်များဖန်တီးပြုလုပ်မည့်ကုမ္ပဏီများကိုမည်သို့တည်ဆောက်ရယူကြမည်ဆိုသည့်သဘောပင်ဖြစ်သည်ယခုစာအုပ်တွင် PayPal နှင့်ဗလန်တီးယား၏ပူးတွဲတည်ထောင်သူဖြစ်သားမက Facebook နှင့် SpaceX အပါအဝင်စုဦးတည်ထွင်လုပ်ငန်းရာပေါင်းများစွာကိုယင်းဤမြောက်ကန်ခဲ့သူတို့အနေဖြင့်လေးလာသင်ယူခဲ့ရသမျှကိုပြန်လည်မျှဝေထားပါသည်လေးလာတွေ့ရှိသမျှအချက်လက်များကိုယခုစာအုပ်တွင်ဖော်ပြသွားမည်ဖြစ်တော်လဲအောင်မြင်မှုဖော်မူလာကိုတင်ကြားပေးနိုင်မည်စာအုပ်မျိုးမဟုတ်သည်ကိုတော့ဆိုထားရပါမည်စုဦးတည်ထွင်လုပ်ငန်းတစ်ခု၏လုံနီးလုပ်ငန်းများကိုတင်ကြားရ၌ဝီယောဒီဆန်အငင်းပွားရသည့်အချက်မှာအောင်မြင်မှုသို့တလန်းသွားနိုင်မည့်ဖော်မူလာသည်မရှိဆိုသောအချက်ပင်ဖြစ်သည်အကြောင်းမှာတီထွင်ဖန်တီးမှုတိုင်းသည်အသစ်ဖြစ်ပြီးအကျဉ်းသာဖြစ်ပျက်သောကြောင့်ဖြစ်သည်မည်သည့်ဖွယ်စည်းမျှတီထွင်ဖန်တီးခြင်းဆိုသည့်ဝေါ်ဟာရနှင့်ပတ်သက်၍ထိကျကျစ်လက်စွာဖော်ပြနိုင်သည်မဟုတ်ပေကျွန်တော်သတိပြုမိခဲ့သည့်စွမ်းအားအကောင်းဆုံးအချက်တစ်ချက်မှာအောင်မြင်သူများသည်အောင်မြင်မှုများကိုမထင်မှတ်ထားသည့်နေရာများမှရှာဖွေတွေ့ရှိကြသည်ဆိုသောအချက်ပင်ဖြစ်သည်အောင်မြင်မှုများကိုဖော်မြူလာပုံသေးနည်းများဖြင့်တည်ဆောက်မည်အစားစီးပွားရေးအခြေခံမှုများကိုလက်တွေ့ကြကြပေးတော်စဉ်းစားခြင်းဖြင့်တည်ဆောက်ယူရပါမည်ယခုစာအုပ်သည်2012ခုနှစ်စတန်ဖို့တက္ကသိုလ်၌စုံဦးတည်တွင်လုပ်ငန်းများနှင့်ပတ်သက်၍ကျွန်တော်တင်ကြားခဲ့သည့်သင်ခန်းစာများမှညှပြခံလာခြင်းဖြစ်သည်ကောလိပ်ကျောင်းသားများမှအနည်းငယ်သောအထူးပြုဘာသာရပ်များ၌အလုံးမင်းထူးချွန်နေနိုင်ပါသည်သို့သောအများစုမှာတင်ကြားခဲ့သည့်အသိပညာတက်ပညာများဖြင့်အပြောကျေလှသည့်ကဘာကြီးတွေညီတို့မြေပုံလောက်ကင်ရမည်ကိုအသိရှိကြသည်ပြီသင်ငန်းစာများကိုတင်ကြားပေးရသည့်ကျွန်တော်၏မူလရည်မှန်းချက်မှာပညာရေးကျွမ်းကျင်သူများလမ်းကြောင်းပေးချမှတ်ခဲ့သည့်ရှောက်လမ်းများကိုကျော်လွန်၍မကြာခင်ရောက်ရှိလာမည်၎င်းတို့၏အနာဂတ်ကိုပုံမောကျန်ပြန့်စွာဖန်တီးပုံပေါ်တက်စီဖို့ဖြစ်သည်ကျောင်းသားတဦးဖြစ်သည့်Blake Master သည်တက္ကသိုလ်သင်ယူပြင်ပလက်တွေ့ဘဝမှလာသောအတန်းသင်ခန်းစာများကိုသိစိတ်မှတ်သားခဲ့သည်တို့ဖြင့်ပုံမှန်ကျပြန်သောပရိသတ်များလက်ဝဲသို့ကုဆောင်နိုင်ရန် 0-1 စာအုပ်ကိုသူနှင့်ကျွန်တော်ပူးပေါင်းကပြန်လည်တည်ဖြတ်ခဲ့ကြသည်အကြောင်းမှာအနာဂတ်ဟူသည် Stanford College သို့မဟုတ် Silicon တောင်ကြား၌သာရှိနေရမည်အရာမဟုတ်သောကြောင့်ဖြစ်ပေသည်ဆက်လက်ပြီးတော့အခန်း1စိန်ခေါ်နေသည့်အနာဂတ်ကိုဖတ်ပြပြီးမှဖြစ်ပါလေ။အလုပ်အင်တာဗျူးတိုင်း၌အောက်ပါမိကုံးကိုကျွန်တော်မေးလေးရှိသည်။အရေးလဲကြီးပြီးလူနည်းစုပဲသဘောတူလက်ခံတဲ့ခမည်းတော်တဲ့အမှန်တရားကဘာဖြစ်မလဲဗျ။မိကုံးကိုကြည့်ရသည်မှာရိုးစင်း၍လွယ်ကူမိပုံပေါ်သည်။သို့တော်၎င်းမိကုံးသည်အတော်ခက်တွေ့သည့်မိကုံးဖြစ်သည်။ကျောင်းသင်ခန်းစာများမှာလူအများစုသဘောတူလက်ခံထားသည့်အတိတ်ပဲဖွင့်ဆိုချက်များဖြစ်ရာယခုမေကွန်ကိုစဉ်စားတွေးခေါ်ကြည့်ရသည်မှာကခဲလာပေသည်မေကွန်ဖြေဆိုသူအနေဖြင့်လူနည်းစုသာလက်ခံသည့်အမှန်တရားတစ်ခုခုကိုဖြေဆိုရမည်ဖြစ်ရာစိတ်ပိုင်းဆိုင်ရာရှုထောင့်မှကြည့်လျင်အလွန်အခက်တွေ့စီသည်ကိုတွေ့မြင်ရပါမည်ထက်မြက်ဆူးရှသောတွေးခေါ်မျိုးမှာတွေ့ရနည်းလေးရှိတော်လဲလူတိုင်းလက်မခံနိုင်သည့်အမှန်တရားတစ်ခုကိုပြောရဲဆိုရဲသည့်တတိမျိုးမှာတော့မွေးရပါပါရမီရှင်များတွင်ပင်တွေ့ရတတ်သည်ဟုတ်ပေကျွန်တော်ကြုံတွေ့ခဲ့ရသည့်အများစု၏အဖြေများမှာအောက်ပါအတိုင်းဖြစ်သည်ကျွန်တော်တို့ပညာရေးစနစ်ဟာပျက်စီးနေပြီဒါကိုရေးတကြီးပြင်ဆင်ဖို့လိုအပ်နေပါတယ်အမေရိကဟာပြင်းမျိုးမှဲ့မထင်ပါပဲဖျားသခင်ဆိုတာမရှိဘူးဆိုဝါလာသည့်ဖြေများပဲပထမနှစ်ဒုတိယဖြေမှာမှန်ကောင်းမှန်ပြီလိမ့်မည်သို့သောလူအများစုသည်အထက်ကအဖြေနှမျိုးကိုသဘောတူလက်ခံတားပြီးဖြစ်သည်တတိယဖြေမှာ
စင်တူယိုမှာစကားစစ်ထိုးပွဲတစ်ခု၏ဘက်တစ်ဖက်တွင်ယက်တီနေမည်အဖြစ်မျိုးဖြစ်သည်ကောင်းမွန်သည့်ဒေဆိုသည်မှာယခုကဲ့သို့ဖြစ်သည်လူများစုဟာ X ကိုယုံကြည်ကြတယ်ဒါပေမဲ့အမှန်တရားကတော့ X နဲ့ဆန့်ကျင်ဘက်ပါပဲယခုအခန်း၏နောက်ဆုံးပိုင်း၌ကျွန်တော်၏ကိုယ်ပိုင်အဖြေကိုဖော်ပြပေးသွားပါမည်ယခုကဲ့သို့ဆန့်ကျင်ဘက်ငင်းပွားနေရသည့်မိဂုံမျိုးသည်အနာဂတ်နှင့်မိတို့ပတ်သက်ဆက်သွယ်နေပါသနည်းရိုးရှင်းဆုံးနဲ့မြင်လျောက်ပြောရလျင်အနာဂတ်ဆိုသည်မှာမကြခင်ဖြစ်ပျက်လာမည့်ဖြစ်ရများစူးစီးထားသည့်နေရာဖြစ်သည်ထို့သောမဖြစ်ပေါ်သေးသောအနာဂတ်ကိုထူးခြားပြီးအရေးလဲကြည့်သည့်အနာဂတ်တစ်ခုအဖြစ်မဖြစ်ပေါ်စေရန်မိသည့်အရာများကဖုံးပိတ်ထားပါသည်။အဘယ်ကြောင့်အနာဂတ်သည်ယနေ့ကမ္ဘာနှင့်မတူကွဲပြားသောအချိန်ကာလတစ်ခုဖြစ်တာဖြစ်ပေါ်စေပါသည်။ကျွန်တော်တို့လူ့ဘဝစည်းသည်လာမည့်နှစ်တရာအတွင်းမည်သည့်အရာကိုမျှပြောင်းလဲနိုင်ခြင်းမရှိခဲ့လျက်အနာဂတ်ဆိုသည်မှာနောက်နှစ်တရားကျော်ထပ်မံဝေးကွာနေပါဦးမည်။အကယ်၍လာမည့်ဆယ်စုနှစ်အတွင်းကြီးကျယ်ခမ်းနားသောပြောင်းလဲများဖြစ်ပေါ်ခဲ့လျက်အနာဂတ်သည်ကျွန်တော်တို့နှင့်လက်စကမ်းကွာသို့ရောက်ရှိနေပါလိမ့်မည်။ဤသူမျှအနာဂတ်ကိုအတိအကျမခန့်မှန်းနိုင်ပါ။သို့သောကျွန်တော်တို့အချက်နှစ်ချက်ကိုတော့သိကြပါသည်။အနာဂတ်သည်လက်ရှိပစ္စုပ္ပန်နှင့်မတူကွဲပြားမည်။အပြောင်းလဲသည့်ယနေ့ကဘာပေါ်အခြေခံကမူတည်ပြောင်းလဲလိမ့်မည်ဆိုသည့်အချက်နှစ်ချက်ပင်ဖြစ်သည်လက်ရှိပစ္စုပ္ပန်အပေါ်လူအများမတူကွဲပြားစွာရှုမြင်နေကြသည့်အပေါ်မူတည်၍အနာဂတ်သည်အပြည့်မျိုးမျိုးနှင့်အငင်းပွားနေရမည်ဖြစ်သည်ကောင်းမွန်သောအပြည့်ဆိုသည်မှာအနာဂတ်ကိုလှမ်းမျှော်ကြည့်ရ၌ကျွန်တော်တို့နှီးစက်ဆုံးရှုမြင်ကြသည့်အမြင်များသာဖြစ်ကြလေသည် 0 to 1 အယူဆအလားနတ်တိမအတိတ်တဆုံးတရားတို့အနာဂတ်ဤတိုးတက်မှုအနာဂတ်ကိုတိုးတက်နေသောအခြေအနေတရက်အဖြစ်ကျွန်တော်တို့မြင်ရောက်မိတတ်ကြသည်တိုးတက်မှုဆိုသည်မှာပုံစံနှမျိုးထဲမှတစ်မျိုးဖြစ်နိုင်သည်ရေပြင်းကြီးတိုးတက်မှုသို့မဟုတ်ကျင်ပြန့်သောတိုးတက်မှုဆိုသည်မှာ1မှ n အချိန်မြောက်ဂိမ်းတိုင်းအလုပ်ဖြစ်ပြီးသာပုံစံတူများကိုကူးချသောတိုးတက်မှုမျိုးဖြစ်သည်ရေပြင်းကြီးတိုးတက်မှုနှင့်စင်တူသည့်အရာမှာကျွန်တော်တို့သိပြီးသားဖြစ်သည့်အတွက်မှန်းဆကြည့်ရန်လွယ်ကူပါသည်တောင်လိုက်သို့မဟုတ်ကက်ခဲကြမ်းတမ်းသောတိုးတက်မှုဆိုသည်မှာ0မှ1တို့ဆိုသည့်အတိုင်းမရှိသေးသည့်အတိတ်တဆုံးတရားကိုတီထွင်ကြံစားကဖန်တီးပြလို့ရခြင်းဖြစ်သည်။တောင်လိုက်တိုးတက်မှုဆိုသည်မှာမြည်သူမျှမလုပ်သေးသည့်တီထွင်ဖန်တီးမှုဖြစ်၍မှန်းဆကြည့်ရသည်မှာပုံမိုခက်ခဲပေသည်။လက်နှိပ်ဆက်တစ်လုံးဝယ်၍ပုံစံသူအလုံးတရားပြလို့ခြင်းသည်ရေပြင်းကြီးတိုးတက်မှုတစ်ခုဖြစ်သည်။လက်နှိပ်ဆက်တစ်လုံးရှိပြီးစာစီစာရိုက်what processor တစ်ခုဖြစ်ပေါ်အောင်တီထွင်နိုင်ခဲ့သည့်အခါ downlight တိုးတက်မှုတစ်ခုဖြစ်ပေါ်လာမည်ဖြစ်သည်နိုင်ငံအဆင့်စီးပွားရေး macro တွင်ရေပြင်းကြီးတိုးတက်မှုကိုပေါ်ပြနိုင်မည်တစ်ခုတည်းသောသကကလုံးမှာ globalization ဖြစ်သည်အလုပ်ဖြစ်ပြီးသားပုံစံတစ်ခုကိုတနည်းအားမှယူလာပြီးနေရာတိုင်းတွင်အလုပ်ဖြစ်အောင်ပြန်လုပ်ကြသည့်ပုံစံမျိုးဖြစ်သည်တရုတ်ပြည်သည် globalization ဖြစ်စဉ်၏စံနမူနာပြယုတ်တစ်ခုဖြစ်သည်၎င်း၏အနှစ်20စီမံချက်ကြောင့်ယနေ့အမေရိကန်ပြည်ထောင်စုကဲ့သို့ပြောင်းလဲတိုးတက်လာခဲ့သည်တရုတ်တို့သည်ကွန်မြူပီနိုင်ငံများမှအလုပ်ဖြစ်ပြီးသားပုံစံမှန်သမျှကိုရိုးရိုးရှင်းရှင်းနှင့်အတူယူကူချခဲ့ကြသည်19ရာစုမီယထာလန်များ20ရာစု LEB စနစ်များပြောရလျင်မြို့ပြတစ်ခုလုံး၏တိဆောက်ပုံအတိုင်းအတူယူကူချခဲ့ကြသည်ပုံတူကူချသည့်လမ်းကြောင်းတစ်လျှောက်ဖုန်းလိုင်းများကိုစတင်မတက်စင်ပဲဝိုင်ယာကျူးမဲ့စနစ်ကိုစတင်အကောင့်ထဲပေါ်တက်စင်ခဲ့သည့်မျိုးအစင်းချို့ကိုကြောဖြတ်ကောင်းကြောဖြတ်ခဲ့ကြတော့လေအလုံးစုံနီးပါးပုံတူကူချခဲ့ကြလေသည် 0 to 1 ပြောင်းလဲတိုးတက်ခြင်းဟုခေါ်ဆိုသည့် downlight တိုးတက်မှုကိုဖော်ပြရန်တစ်ခုတည်းသောသကကလုံးမှာနီးပညာပင်ဖြစ်သည်မကြသေးသည့်ဆယ်စုနှစ်အတွင်းသတင်းချက်လက်နှင့်နီးပညာကန္တာအလင်းမြန်ဖွံ့ဖြိုးတိုးတက်လာခဲ့ခြင်းကရေဘူးရအပြစ်ဆီလီကွန်တောင်ကြားကိုနီးပညာနယ်ပယ်၏ဗဟိုချမ်းမအဖြစ်ဖြစ်ထွန်းစေခဲ့သည်ထို့သောနီးပညာဆိုသည်မှာကွန်ပျူတာကြား၌သာအကန့်အသတ်ရှိနေသည့်အရာတစ်ခုမဟုတ်ပေ။ဤနေရာ၌အသင့်တဲ့နားလည်ထားရမည်မှာကိစ္စဝိစ္စများကိုမိသည့်နီးသည့်နှင့်ဖြစ်စေ၊မိသည့်ကောင်းမွန်သည့်ပုံစံမျိုးနှင့်ဖြစ်စေ၊ဖန်တီးပြပြမှုတိုင်းသည်နီးပညာဟုဆိုလိုခြင်းပင်ဖြစ်သည်။နီးပညာနှင့် globalization ဆိုသည်မှာမတူညီသောပြောင်းလဲတိုးတက်မှုနှမျိုးဖြစ်သည်။အချိန်တည်းတွင်ထိုတိုးတက်မှုနှစ်ခုစလုံးဖြစ်ပျက်ခြင်းနှစ်ခုထဲမှတစ်ခုသာဖြစ်ပျက်ခြင်းသို့မဟုတ်တကူစလုံးမဖြစ်ပြက်ခြင်းများလည်းရှိနေနိုင်သည်ဥပမာအားဖြင့်1855မှ1914ထိကာလမှာနီးပညာလင်းမြန်ဖွံ့ဖြိုးတိုးတက်လာခြင်းနှင့် globalization ဖြစ်ရများ
အလေးမြန်ဖွံ့ဖြိုးတိုးတက်လာခြင်းစသည်ကိစ္စနှစ်ရလုံးဖြစ်ပျက်ခဲ့သောကာလများဖြစ်ကြသည်ပထမကမ္ဘာစစ်နှင့်1982ခုနှစ်ကစ်စင်ဂျာ၏အယုံနှင့်ဆက်ဆံရေးပြန်လည်ဖွင့်လှစ်ခဲ့သည့်ဂီးစင်ဂျာကာလမှာနည်းပညာသည်ရှိန်ဟုံမြင့်ပြောင်းလဲတိုးတက်ခဲ့ပြီး Globalization ဖြစ်စဉ်မှမူနှိကွေလေးလံခဲ့လေသည်1982ခုနှစ်မှစ၍အများအားဖြင့်သတင်းချက်လက်နှင့်နည်းပညာကဏ္ဍသည်ဖွံ့ဖြိုးတိုးတက်မှုအကန့်အသတ်နှင့်နေကွေလေးလံစွာလွေရွေလျားခဲ့တော်လဲ Globalization ဖြစ်စဉ်များအလင်းမြန်ပြောင်းလဲတိုးတက်လာသည်ကိုကျွန်တော်တို့မြင်တွေ့ကြရသည် Globalization ခေတ်တွင်ရှေ့လာမည့်ဆဲစုနှစ်များတွင်ကိစ္စရပ်များပုံမှန်ပေါင်းစည်းလာပြီးတူညီပြည့်ရများလဲပုံမှန်ပြထွန်းလာလိမ့်မည်ဟုအလွယ်တကူမှန်းဆကြည်နိုင်သည်နေစဉ်ပြောဆိုနေကြသည့်ခံမှန်းစကားများအရတမိုင်းဆုံးတတ်မည့်ဤပညာခေတ်ကြီးဖြစ်ပေါ်လာနေပြီဟုလဲကျွန်တော်တို့ယုံကြည်နေကြသည်ကမ္ဘာကြီးကိုဖွံ့ဖြိုးပြီးနှင့်ဝမျိုးဆဲနိုင်ငံများအဖြစ်ပိုင်းခြားတတ်မှတ်လိုက်ခြင်းမှာဖွံ့ဖြိုးပြီးနိုင်ငံများသည်ဖန်တီးရယူနိုင်သည့်မှန်သမျှရယူပြီးဖြစ်သလိုဖွံ့ဖြိုးဆဲနိုင်ငံများမှာအထက်ကနိုင်ငံများနောက်သို့မီလိုက်ရန်လိုအပ်နေသည့်အကြောင်းစောင်းမားရိတ်ချီပြောဆိုလိုက်ခြင်းမျိုးဖြစ်သည်ကျွန်တော်အမြင်အရထက်ကချက်သည်အမှန်ကန်ပြီးစန့်ကျင်ဘက်ငင်းပွားရသည့်အနာဂတ်ဆိုင်ရာမေးခွန်းအတွက်ကျွန်တော်၏ကိုယ်ပိုင်ဖြေမှာလူများထင်မြင်ယူဆနေတဲ့ကဲ့သို့ကမ္ဘာကြီး၏အနာဂတ်ကို Globalization ဖြစ်စဉ်ကသာအတိတ်ပဲဖွင့်ဆိုလိမ့်မည်မဟုတ်ပဲဤပညာကသာပုံမှုအရေးပါအရာရောက်စွာအတိတ်ပဲဖွင့်ဆိုလိမ့်မည်ဖြစ်သည်တရုတ်ပြည်နှင့်ဖြင့်ဤပညာအပြောင်းအလဲမရှိခဲ့လျင်လာမည့်ဆယ်စုနှစ်နှစ်ခုအတွင်း၎င်း၏စွမ်းအင်ထုတ်လုပ်မှုကိုနှက်ဆတိုးမြင့်ရပါလိမ့်မည်စွမ်းအင်ထုတ်လုပ်မှုနှင့်အတူလေးတူညဉ့်ဉန်းမှုသည်လည်းနှက်ဆတိုးမြင့်ဖြစ်ပေါ်လာပါလိမ့်မည်အိန္ဒိယ၏တမ်းမောင်းများစွာသောအိမ်ထောင်စုများသည့်အမေရိကန်အိမ်ထောင်စုများ၏နေထိုင်မှုပုံစံအတိုင်းယနေ့ခေတ်ပေါ်ပစ္စည်းများကိုသာအသုံးပြု၍နေထိုင်ကြမည်ဆိုလျှင်တဘာပဝန်းကျင်ဆိုင်ရာကပေးဆိုကြီးဖြစ်ပေါ်လာပြီလိမ့်မည်။ကမ္ဘာတဝန်းစမ်းသပ်ရှောင်းလန်းပြီးသားလမ်းအောင်များကိုအသုံးပြု၍ချမ်းသာကြွယ်ဝမှုကိုဖန်တီးသည့်အခါပျက်စီးယိုယွင်းခြင်းရလဒ်သာဖြစ်ပေါ်လာပြီလိမ့်မည်။ကြွယ်ဝချမ်းသာခြင်းများဖြစ်ပေါ်လာလိမ့်မည်မဟုတ်ပေ။အစားအစာရင်းမြစ်မလုံလောက်သည့်ကမ္ဘာကြီး၏ဤပညာသင်ဆန်းမရှိသည့် Globalization ဖြစ်စဉ်ဆိုသည်မှာတည်ငြိမ်မှုလည်းရှိမည်မဟုတ်ပေ။တမိုင်း၌ဤပညာသင်ဆိုသည်မှာမိသည့်အခါများလူလျောက်ဖြစ်ပေါ်လာသည့်အရာမဟုတ်ပေ။ကျွန်တော်တို့၏ရှေးဘဝများသည်အောင်မြင်မှုရှာဖွေရ၌တဦးကောင်းမှုတဦးပြည့်ရသည့်ဒုနာကိုကောင်းဘဝကျင်မျိုးတွင်နေထိုင်ကြီးပင်းခဲ့ကြသူများဖြစ်သည်။ကျယ်ဝချမ်းသာစေမည့်ရင်းမြစ်အသည့်များကိုကြုံနောက်ကြုံခဲဖန်တီးရယူခဲ့ကြပြီးရရှိ၌ခက်ခဲကြံတဲ့ဒီဘဝမှာဒါမဲ့လူတူလုံးလုံးလောက်လောက်တက်ရှင်ရက်တည်နိုင်သည့်ဘဝမျိုးကိုဖန်တီးမပေးနိုင်ခဲ့ကြပြီ။နှစ်ပေါင်းတစ်သောင်းကြာပြီးသည့်နောက်ရှေးကျသောစိုက်ပျိုးမွေးမြူရေးမှသည်အလဲခေလေဟတ်များနှင့်16ရာစုနက္ခတ္တရာကြီးမှန်ပြောင်းများထီအောင်တီထွင်ဖန်တီးမှုဖြစ်စဉ်များပြတ်တောင်းပြတ်တောင်းဖြစ်ခဲ့ပြီးနောက်ခေတ်သစ်ကဘာကြီးမှရုပ်ကြီးဆိုသလို1960ပြည့်နှစ်မှ1980ပြည့်နှစ်အထိတလျှောက်လုံးရေနွေးငွေ့သုံးအင်ဂျင်ဆက်တီထွင်မှုမှသည်မြောင်များလှစွာသောအတော်မတတ်နိုင်သည့်ဤပညာဖွံ့ဖြိုးတိုးတက်မှုဖြစ်စဉ်များဇက်တိုက်ဖြစ်ပေါ်ခဲ့သည်။ရလတ်အနေဖြင့်ကျွန်တော်တို့သည်ရှေးရခင်မျိုးဆက်များစိတ်ကူးကြံစားနိုင်သည့်ထက်ဘုံမိုချမ်းသာကြွယ်ဝသည့်လူနေမှုဘဝတစ်ခုကိုဆက်ခံနိုင်ခဲ့လေသည်။ကျွန်တော်တို့၏မိဘဘိုးဘွေများမှလွဲ၍1960နောက်ပိုင်းအခြားသောမျိုးဆက်တို့သည်ထိုဖွံ့ဖြိုးတိုးတက်မှုများဆက်လက်ဖြစ်ပေါ်လာလိမ့်မည်ဟုမျှော်လင့်ခဲ့ကြသည်။၎င်းမျိုးဆက်တို့သည်အလုံးလို့ရဲ့လေးရတာရှိမိရတ္တပတ်မျိုးစေရိတ်တတသည့်စွမ်းအင်မျိုးနှင့်လကပါပေါ်ခီးသွားခြင်းစသည့်အရာများကိုမျှော်လင့်ခဲ့ကြသည်၎င်းတို့မျှော်လင့်သည့်အတိုင်းဖြစ်မလာခဲ့ပါစမတ်ဖုန်းများသည်ကျွန်တော်တို့အနီးနွင့်ခြင်းကိုဂရုမပြုမိနိုင်လောက်အောင်ဖန်ဆာနိုင်စွာရှိခဲ့သည်ထို့သောရင်းဖန်ဆာနိုင်စွာရှိသည့်စမတ်ဖုန်းများကြောင့်ပင်ကွန်ပျူတာနှင့်ဆက်သွယ်ရေးဆိုင်ရာဤပညာဖွံ့ဖြိုးတိုးတက်မှုများမှလွဲ၍မိတိအလျားစုတစ်ခုလုံးမိတိဖွံ့ဖြိုးတိုးတက်မှုများမရှိသောအချက်ကိုကျွန်တော်တို့မျက်ချီပြမေ့လျော့ခဲ့ကြသည်။ယင်းအချက်ကကျွန်တော်တို့၏မိဘများသည်ပုံမှန်ကောင်းမွန်သောနာဂတ်ကိုစိတ်ကူးပုံမော်ရ၌မှားယွင်းခဲ့ကြသည်ဟုဆိုလိုနေခြင်းမဟုတ်ပေ။၎င်းတို့၏မှားယွင်းမှာထိုအရာများလိုလျောက်ဖြစ်လာလိမ့်မည်ဟုမျှော်လင့်မိခဲ့ခြင်းသာဖြစ်သည်။ယင်းနှင့်ကျွန်တော်တို့ရင်ဆိုင်နေရသည့်စိန်ခေါ်မှုမှာ20ရာစုတဲ့ပုံမှန်ငြိမ်းချမ်းသာရ၍ချမ်းသာကြွယ်ဝသော21ရာစုကိုဖြစ်ပေါ်စေမည်စိတ်ကူးတင်များချမ်းစီခြင်းနှင့်ဤပညာတင်များဖန်တီးတည်ထရန်ဟူသောကိစ္စနှစ်ရပ်သာဖြစ်ပေတော်သည်စွန့်ဦးတီထွင်အတွေ့အကြုံ
။ဤပညာသင်များသည်ယင်းနည်းမြုံနှံမှုပြုထားသောစွန့်ဦးတီထွင်လုပ်ငန်းသင်များမှထွက်ပေါ်လာတတ်ကြသည်။နိုင်ငံရေးနယ်ပယ်၏အမေရိကန်ဖခင်ကြီးများမှသည်တိပ္ပံနယ်ပယ်၏တော်ဝင်ဖွဲ့စည်းများမှစီးပွားရေးနယ်ပယ်၏နာမည်ကျော်ဖဲချိုင်းစီမီကွန်ဒက်တာကုမ္ပဏီကိုတည်ထောင်ခဲ့သူစွန့်ဦးတီထွင်သူ၈ဦးအထိဥရုဂျက်တူသောလက်တဆုပ်စာလူစုလေးသည်ကဘာကြီးကိုပုံမကောင်းမွန်ရန်ပြောင်းလဲခဲ့ကြသည်လူနည်းစုနှင့်အောင်မြင်မှုများရယူနိုင်ငယ်ခြင်းမှာဖွဲ့စည်းကြီးများအတွက်မူအနှုတ်သဘောဆောင်နေသည်ဘယ်ကြောင့်ဆိုသောဖွဲ့စည်းမြေများအတွင်အသည့်သည့်သောအရာတို့ကိုတီထွင်ရသည်မှာပုံမခက်ခဲလာကြောင်းဖွင့်လှစ်ပြနေ၍ဖြစ်သည်လူတွေပြောင်းလဲရန်မှာပုံမခက်ခဲလေသည်ဘီယိုကရေစီချိုးနီစနစ်အောက်၌လုပ်ငန်းပြည်စည်းမှုမှာအလွန်နှိမ့်ကွေးသည့်အပြင်ရှေးယူဆွဲတွေးခေါ်များသည်လည်းစွန်းစားမှုများကိုစန့်ကျင်နေတတ်သည်ကစင်ကလေးအဖြစ်ပေါ်နေသောအပွဲစည်းများတွင်အလုရှုပ်ပြနေခြင်းသည်အမှန်တကယ်အလုပြီးမြောက်ရန်ထက်ရာထူးတိုးမြင့်ရန်အတွက်သာဗျူဟာကောင်းကောင်းချမှတ်လျက်လှုပ်ဆောင်နေကြခြင်းမျိုးဖြစ်နေသည်ပြီး၍သင်ကုမ္ပဏီသည်ဤချက်နှင့်ကိုက်ညီခဲ့လျင်ထိုကုမ္ပဏီမှချက်ချင်းထွက်တင်ပေသည်ထို့အတူကြားတစ်ဖက်တွင်လည်းတဦးတည်းတည်တံ့ဖြစ်နေသည့်ဘာရမီရှင်သည်ကံတော်မြောက်သောဥပညာသို့မဟုတ်စာပေလက်ရာတစ်ခုကိုဖန်တီးနေနိုင်သည်သို့သောထိုသူသည်ကံဝင်မြောက်သောအဖွဲ့အစည်းကြီးတစ်ခုကိုမိတိကားများဖန်တီးနိုင်မည်မဟုတ်ပေ။စုံဦးတီထွင်လုပ်ငန်းများသည်လုပ်ဖွဲ့မှန်သမျှပြီးစီးရန်အခြားသောသူများနှင့်အထူးတကားပူးပေါင်းလှုပ်ဆောင်ရမည်ဟုသောနှိယာမသဘောတရားပေါ်တွင်အခြေတည်လုပ်ကိုင်ရလေသည်။သို့သောအခြားသူများနှင့်ပူးပေါင်းလုပ်ကိုင်ရာတွင်လူအင်အားနည်းနိုင်သမျှနေပြီးလုပ်ငန်းအောင်မြင်ရန်လိုအပ်သည့်ဝန်ထမ်းအရေးတွေလည်းထားရှိတင်သေးသည်။အကောင်းမြင်သည့်ရှုထောင့်မှပြောရလျှင်စုံဦးတီထွင်လုပ်ငန်းဆိုသည်မှာမတူကွဲပြားသောအနာဂတ်ကိုအောင်မြင်စွာတည်ဆောက်နိုင်ရန်အစီအစဉ်တစ်တရက်ကိုရေးဆွဲနိုင်သူများစုစည်းတည်ဆောက်ထားခြင်းဖြစ်သည်ကုမ္ပဏီတစ်တကူ၏အရေးကြီးဆုံးအားသာချက်မှာစိတ်ကူးအကြံဉာဏ်အသည့်ဖြစ်သည်အကြံဉာဏ်သည်များသည်လုပ်ငန်းကိုပေါ်ပေါ်ပါပါမြန်မြန်ဆန်ဆန်ဆောင်ရွက်နိုင်သည့်ထက်ပိုမိုအရေးပါသည်ဖွဲ့စည်းရေးတစ်ခုဖြစ်၍အရင်းနှီးနှင့်တွင်အားအကန့်အသတ်ရှိနိုင်ခြင်းကြောင့်စဉ်စားကြံစားမှုများကိုပိုမိုလှုပ်ဆောင်ရသည်ယခုစာအုပ်သည်တင်ပေးရမည့်မိဂုံများအကြောင်းနှင့်စီးပွားရေးနယ်ပယ်တွင်အသည့်သည့်သောအရာများကိုအောင်မြင်စွာပြည့်လုံနိုင်မှုများအကြောင်းဖြစ်သည်။နောက်ပိုင်းပါအခန်းများသည်တရားသေးကင်ဆဲထားရမည့်အကြောင်းတရားများမဟုတ်သလိုဘူးတုဒ္ဒမှတ်တမ်းမှတ်ရာတစ်ခုလည်းဖြစ်မည်မဟုတ်ပေ။ထို့အစားအတွေးခေါ်လေ့ကျင့်ခန်းတစ်ခုသာဖြစ်သည်။ဘယ်ကြောင့်ဆိုသောလက်ရှိလုပ်ငန်းပေါ်အမြင်သည့်နှင့်မိဂုံထုတ်သည့်အခါအတွေးသည့်ဤသည်လန်းသည့်များကိုရရှိနိုင်လေသည်။အမြင်သည့်နှင့်တွေးခေါ်ခြင်းဆိုသည်မှာစုံဦးတီထွင်လုပ်ငန်းတစ်ခုအတွက်မဖြစ်မနေလှုပ်ဆောင်ရမည့်အရာတစ်ခုလည်းဖြစ်ပေသည်